Hallo, mein Mingalaba. In Yemi Education, mein Nitinja mit den Jai Lansing Aro. Jisit den Yu Kani Lansing Trebe Pibari. Shadow Ubama Ton Ligo Sella Lila La Yauma. Mi ain't na Londi. Lese Sakan Layin de Jay. Chause Sakan Layin de Jay. A Didi Milan Jadi. To mi ain't na Londi. Nya Kuna Yi Twin. A Tu Dagua Milan Jado. Now Tem Yi Di A Chain Twin. A Tu Dagua Milan Jamini. Solo Jin Do Te Bega. Kuna yi ma siyaro atu du sa lene. Leze ma te ching atu du lene. Chouse ma te ching atu du lene. Tawse nao te shise ma atu du lene. Takune te ku cha kwa cha mu di siyaro ga na se sa gama. Tawse siyaro zaru zaru dwa jen me pia baare. Yakulo siyaro ga sa tu yi tuwa ko lo jen na di ta sa imu shi ra di siyaro ga ba sa ngap. Tani a pien pio me zun siyaro ga lowest common ma di bebe pia baare. Bita to kain na ku ba. Eri beta do gain kuye lowest common matipe. Angen zon bonsa do gain ti, siaruga. Nautre a tu dagua million me a chingu, siaru jamabe, chebari. Tajan, nautre a tu dagua million me a chingu, lojenye. Beta do gain kuye lowest common matipe. Angen zon bonsa do gainu, shabi yamabe, chebari. Angen zon bonsa do gain ti, bonsa ye mejago, jababi. Tajam Siaru, Pita do gain a kuye, and his own bonsa do gain with Shabami. And his own bonsa do gain shard and Nilan Siaru Namu Shibari. Shoyo Nilan Shime, Prime Federalization Shime, Siagaro, Luegumian San on Prime Federalization with Toma Bepibare, Prime Federalization Maseru Namu Shibari. Eri Namuma Federal Trine, Rabida Revision Mepibare, Siagaro Rabida Revision with Tomami. Lise Angezo, Toda gain a Sabame. နှစ်နှစ်၄ပါနှစ်၄နှစ်၄ပါနှင်း၅လီတစ်၁၀ပါငါးတလီ၅ပါဒါဆိုရင်ဆရာတို့လိုချင်တဲ့၄၀ရဲ့စာခွဲကိန်းတွေရပါပြီ2 into 2 into 2 into 5ပါဒါတို့ဒီမှာရေးလိုက်ပါပြီ2 into 2 into 2 into 5ပါ အငဲဆုံးပုံစံတိုးကင်းရှာတဲ့နေရာမှာလွဲကူဖို့ရအတွက်ရလာတော့စာခွဲကင်းတွေကိုဆရာကချက်ညွန်းပုံစံနဲ့ရေးလိုက်ပါမယ်နှစ်၃ချိန်မြောက်ထားသည့်အတွက်2ကျပါ into 5ပဲဖြစ်ပါတယ်ဒါဆိုရင်40ဤစာခွဲကင်းရပါပြီနောက်တော့ကဆရာတို့60ရှာပါမယ်2 into 2 into 2 into 5ပါ ဒါဆိုရင်ဆရာတို့60ရဲ့စာခွဲကိန်းရပါပြီ2 into 2 into 3 into 5ပဲဖြစ်ပါတယ်သူ့ကိုလွယ်ကူဖို့ရအတွက်အင်တာနိုတေးရှင်းထန်ညွန်းပုံစံလေးနဲ့ပြောင်းလိုက်ပါမယ်2 square into 3 into 5ပဲဖြစ်ပါတယ်ဂိန်းတစ်ခုစီရဲ့စာခွဲကိန်းတည်ရင်ဆရာတို့လိုချင်တဲ့ lowest common matipe အငဲဆုံးပုံစာတိုးကင်းအငဲဆုံးပုံစာတိုးကင်းရှာတဲ့နီလန်းနှုတ်လေးကတူတာကိုရှာအကြီးဆုံးကိုယူကြံတာကိုယူပါဂိန်းတစ်ခုရဲ့စာခွဲကိန်းအားလုံးထဲမှာတူတာဒီဆရာတို့2တူပါတယ်5လေးတူပါတယ်မတူတာဆိုလို့ဆရာတို့3တခုပါပဲတူတာရောမတူတာရောအကုန်ယူပေးရမှာပဲဖြစ်ပါတယ်ဆရာတို့နှုတ်ကိုတစင်ချင်းလေးလှုပ်ဆောင်ပါမယ်တူတာကိုရှာတယ်2တူပါတယ် အကြီးဆုံးကိုယူတော့2နှစ်3တက်က3တက်ကကြီးပါတယ်ဒါကြောင့်2ကျပါ into နောက်ထပ်တူတာဒီ5ပါကြီးတာငယ်တာရှိသလားမရှိပါဘူးဒါကြောင့်တူနေရင်ဆရာတို့ကတစ်ချိန်မဲယူပါတယ် into နောက်ထပ်ကြံတာဒီဆရာတို့ကထီးပဲဖြစ်ပါတယ်တူတာကိုရှာအကြီးဆုံးကိုယူဟောတူတာကိုရှာပြီးတော့အကြီးဆုံးကိုယူပြီးပါပြီဟောကြံတာကိုယူကြံတာဒီထီးပါဒါကြောင့်ထီးလဲယူပါတယ် ဒါကြောင့်အငယ်ဆုံးပုံစာတိုးကင်းရဲ့တန်ဖိုးရပါပြီ2 into 2 into 5ပါဆရာကတော့ငယ်စဉ်ကြီးလိုက်လေးရေးလိုက်ပါတယ်8 into 3 into 5ပါရှင်းကားလီ40 40ရဲ့3ရဲ့မြောက်တော့ဆရာတို့က120ပဲဖြစ်ပါတယ်ဒါဒီဆရာတို့ကပေးထားသောကိန်းတစ်ခုရဲ့အငယ်ဆုံးပုံစာတိုးကင်းရပါပြီ
ငယ်ဆုံးပုံစံတိုးကင်းတည်ပြီဆိုတာနဲ့နောက်ထပ်အတူတကွမီးလင်းမဲ့အချိန်တည်ပါပြီနောက်ထပ်အတူတကွမီးလင်းမဲ့အချိန်ဒီဆရာတို့120မှာလင်းပါမယ်ပုံစံကစက္ကန့်နဲ့ပြထားသည့်အတွက်120စက္ကန့်မှာအတူတကွမီးလင်းပါမယ်ဒါကြောင့်ဆရာကဒီမှာရေးလိုက်ပါပြီဆရာတို့ကအတူတကွမီးလင်းမဲ့အချိန်ကိုလိုချင်ရင်ပထမဦးဆုံးအတူတကွလင်းနာသည့်9နာရီမှာစလင်းပါတယ်။နောက်ထပ်အချိန်က120ပါ။ဒါကြောင့်ဆရာတို့ကပထမအတူတကွလင်းနာသည့်9နာရီမှာလင်းပါတယ်။နောက်ထပ်120စက္ကန့်မှာအတူတကွထပ်လင်းပါတယ်။9နာရီ120စက္ကန့်မှာအတူတကွလင်းပါတယ်။ဒါဆိုရင်ဆရာတို့ကပထမအတူတကွမီးလင်းတဲ့အချိန်နဲ့နောက်ထပ်ရလာတဲ့တန်ဖိုးနဲ့ပေါင်းပြီးလိုက်ရင်ဟောအတူတကွမီးလင်းမဲ့အချိန်ကိုရမှာပဲဖြစ်ပါတယ်9နာရီကဆရာတို့9နာရီပါပဲစက္ကန့်60ကို1မိနစ်ပါ120စက္ကန့်ဆိုရင်ဆရာတို့က2မိနစ်ပဲဖြစ်ပါတယ်ဒါကြောင့်နောက်ထပ်အတူတကွမီးလင်းမဲ့အချိန်ဒီ9နာရီ2မိနစ်ပဲဖြစ်ပါတယ်အားလုံးဥပမာ3ရက်ရှင်းလင်းချက်ကိုနားလည်မယ်လို့ထင်ပါတယ်ဇာတို့တွေဖြစ်သည့်အတွက်40စက္ကန့်မှတစ်ချိန်တူတယ်60စက္ကန့်နောက်ထပ်ဇာတို့ဇာတို့သွားတာပါဒါကြောင့်ဆရာတို့ကဇာတို့နဲ့ပတ်သက်တာဒီအငယ်ဆုံးပုံစံတိုးကိမ်းပါပု္ပ္ပာရဲ့အတူတကွမီးလင်းမဲ့အချိန်ကိုလိုချင်ပု္ပ္ပာကပေးထားတဲ့ကိမ်းနှစ်ခုရဲ့အငယ်ဆုံးပုံစံတိုးကိမ်းသိရင်ဆရာတို့လိုချင်တဲ့တန်ဖိုးရပါပြီယနေ့သင်ကြားခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစီဗျာ